누나 떼 불러오래. 나한테 인데 맞지. 나한테 인데. 오케이. 남의 불러. 주주나 맞지. 아? 주주나. 짜리. 누나 시험. 주주나. 주주나. 오케이. 我不变了。啊是是是是。变了。好是。不在这谁说？不在这谁对不对？现在我们不管了，我爱爱爱。就就这，我们谢谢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 ，我奶奶没奶奶所用，不比侬要了些。Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Beast Boss Reaction Channel နေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာခုညနေပိုင်းမှာကျွန်တော်တင်ဆက်ပေးခြင်းတဲ့သတင်းတွေကတော့ဒီဦးစိန်သီးရဲ့ဗီဒီယိုလေးကိုကြည့်အောင်ဖြစ်ပါတယ်เนาะဦးစိန်သီးရဲ့ဗီဒီယိုတော်တော်လေးကိုကြည့်လို့ကောင်းပါတယ်เนาะအဲ့ဒီဗီဒီယိုအပြင်အရှိမှာကျွန်တော်သတင်းလေးတင်ဆက်ခြင်းတာဖြစ်ပါတယ်เนาะအဲ့ဒီတော့ဒီညနေပိုင်းမှာဗာသတင်းတွေရှိလဲရေဆုံးတစ်ချက်လောက်သွားကြည့်လိုက်အောင်เนาะကေပမောင်ဆုံးသတင်းအနေနဲ့ပေါ့နော်ဒီမှာရေးထားတယ်လက်နက်ချညံ့ခံသောစကားဆအရာရှိများကိုညွှန်ကြားချက်တိတိကျကျပေးထားမှုမလိုက်နာဟုဘိုးချုပ်ဇော်မေတွန်ပြောတဲ့ဒီမှာရေးထားပါပေါ့နော်ရန်သူစီမှာလက်နက်ချညံ့ခံတဲ့ဘယ်စစ်တီကိုမှတပ်မတော်အနေနဲ့တဲ့ဘယ်လိုက်လံကေတင်ရုံးထုံးစံမရှိဘူးလို့အရင်ဆုံးပြောချင်ပါတယ်တဲ့တုံပန်းအဖြစ်အဖမ်းခံရတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ကြနောက်ဆုံးကြံတဲ့ကြည်တောင်းဟာရန်သူအဖမ်းကိုခံမဲ့အစားသူရဲကောင်းပြီးမိမိကိုယ်ကိုအဆုံးစီရင်ဖို့အထီမှာကြထားပြီးသားဖြစ်ပါတယ်လို့ပြောပါတယ်တဲ့အဲ့တော့စစ်ကောင်စီတွေအတွက်ပေါ့နော်သက်ရှင်ရထလမရှိဘူးနော်အခုဖန်ခါတဲ့ဟာတွေအတွက်လည်းသူတို့ကဲမမဟုတ်ဘူးဆိုတဲ့အကြောင်းပြပြတာဖြစ်ပါရဲ့နော်အခုကြတော့တဲ့အသေးခံတိုက်တဲ့စခန်းကိုကွယ်မဲ့လို့မစင်စားဘူးတဲ့လွယ်လွယ်ကူကူနဲ့လက်နဲ့ချတာဖန်ခံတယ်တဲ့အဲ့ဒီအတွက်တက်မတော်တဲ့တိတ်ခါကြတယ်နိုင်ငံတော်အတွက်လည်းစစ်လက်နဲ့ပစ္စည်းအစကအစပါနော်အများကြီးဆုံးရှုံးနစ်နာတယ်ဟုရှင်းပြပါတယ်တဲ့တကယ်လို့အကယ်၍ရန်သူကသဘောထားကြီးကြီးနဲ့ပြဲလို့ပြီးရင်တောင်တက်မတော်အနေနဲ့တက်မတော်အနေနဲ့ကကြတော့တဲ့ခွင့်လွှတ်ပေးလို့မရဘူးတဲ့ဒါကြောင့် impedance ကြီးလေးတဲ့ပုံမှန်တွေနဲ့ရေးရွာမှာကတက်မတော်ရဲ့ကျင့်ဝတ်စည်းကမ်းပါပဲလို့ပြောပါတယ်အဲ့ဒါ goal share လေးမှာတင်ထားတာဖြစ်ပါတယ်နော်အဲ့တော့စစ်တပ်ရဲ့အခြေအနေကတော့မြင်တဲ့အတိုင်းပဲပေါ့နော်အရှင်တော့ထွက်လို့လုံးဝမရအောင်နော်အရှင်ထွက်ပြီးတော့တကယ်လို့လက်နဲ့ချမယ်ဆိုရင်တော့မှသူတို့စီမှာတော်တော်လေးတက်မတော်ကျင့်ဝတ်စည်းကမ်းနေတဲ့သူတို့စစ်ကြောရေးတွေပို့ပြီးတော့အဖမ်းခံမဲ့အခြေအနေမှာရှိပါရဲ့နော်ဟုတ်ကဲ့နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ပေါ့နော်ဒီရခိုင်ပြည်မောင်းတော်မြို့မှာဒီစစ်ကောင်စီတွေရွာတွေမိရှုသွားတဲ့သတင်းလေးပဲဖြစ်ပါရဲ့နော်ဝေတာလီမှာဆိုရင်တဲ့ပထမအကြိမ်မီရှုခံရပြီးပြီတဲ့အဲ့ဒီတုန်းကနေ15ဆောင်ပါသွားတယ်တဲ့အခုထပ်ပြီးမီရှုခံရလို့နေ15ဆောင်ထပ်မံဆုံးရှုံးသွားပါပြီတဲ့ရွှေရင်အေးရွာကိုလည်းတပြိုင်တည်းဝင်ပြီးမီရှုနေကြတာတဲ့နေ50ကျော်မီလောင်သွားပါတယ်တဲ့ဒီမှာမြို့သူရက်ကွက်ကနာခခငါစစ်ကောင်စီစစ်ကြောင်းကဝင်ရောက်မီရှုခဲ့တာဖြစ်ပါတယ်ပေါ့နော်ဝေတာလီရွာကိုစစ်ကောင်စီတပ်ဖွဲ့ကတနက်ပြစ်ပြီးဝင်လာတဲ့အတွက်မြို့သမီးတဦးကပွဲချင်းပြီးတည်သွားတယ်တဲ့အဲ့တော့ရခိုင်မှာတော့တော်တော်လေးကိုသူတို့ဖိနေတာတွေ့ရတယ်ပေါ့နော်အဲ့တော့ဒီမှာတော့သတင်းမှာတော့မဖော်ပြတော့ဘူးပြီးခဲ့ရက်ပိုင်းမှာလည်းရက်မနေ့ရပေါ့နော်မနေ့ရပါလဲဆိုရင်ဒီရခိုင်ပြည်နယ်မှာသရာကြီးတွေပေါ့နော်သရာကြီး၃စင်းကိုသူတို့ဖောက်ခွဲဖျက်ဆီးလိုက်တယ်ဆိုတာတွေ့ရတယ်ပေါ့နော်အဲ့တော့သူတို့ကတရဒီရခိုင်ပြည်နယ်ပေါ့နော်အားလုံးပိတ်ဆို့ပြီးမှဒီစာဝင်းနီခက်ခဲအောင်လုပ်မဲ့အခြေအနေမှာရှိတယ်ပေါ့နော်ဒီမျိုးစုံနေပေါ့နော်ဒါကတော့ဒီရွာတွေကိုမိရှို့သွားတဲ့ဗီဒီယိုဖိုင်အတုံးလေးဖြစ်ပါရဲ့နော်တစ်ချက်လောက်ကြည့်ကြည့်အောင်နော်ဒါခုနပြောတဲ့ရွာတွေကိုမိရှို့တဲ့ဗီဒီယိုဖိုင်လေးပဲဖြစ်ပါရဲ့နော်ကဲမှာရွာသားတွေကအဝေးကနေပဲလှမ်းမှပြီးလို့ရိုက်နေတယ်နော်ဒီပေါ်မျိုးဆိုဆောက်လာခဲ့တဲ့အိမ်တွေရှာခဲ့တဲ့ငွေတွေအကုန်လုံးဒီမှာခဏချင်းမှမြေကိုပြတ်သွားပြီ။ကျေနော်မှာဒီအလုံးကိုမီးရှို့သွားနော်။မှာပြက်ကတ်တန်နဲ့လဲကြားနေရအောင်နော်ဘာလို့မှမသွားရဘူး။ကဲဒါကတော့ရွာတွေကိုမီးရှို့သွားတယ်ဗီဒီယိုဖိုင်မျိုးဖြစ်ပါရင်နော်ရခိုင်ပြည်မှာဆိုတော့တော်တော်လေးကိုသူတို့ပြန်ပြီးဖိနေတွေ့ရနော်ရခိုင်နေရာလဲစစ်ကောင်စီရဲ့စခန်းတွေတော်တော်များတင်းထားသလိုပေါ့နော်သူတို့ကအဲ့ဒါကြောင့်ပဲပေါ့နော်စိတ်နာယူမှလုံနေကြလာတာမသိပါဘူးနော်ဟုတ်ပြီကျွန်တော်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ပေါ့နော်မွတ်စလင်များကိုစစ်သားအဖြစ်စစ်ကောင်စီကစုဆောင်းပြီး AA ကမစုဆောင်းပါဆိုတဲ့အကြောင်းကိုအမေရိကန် USIP ကထုတ်ပေါ်ပြောပါလာရဲ့အဲ့တော့စစ်ကောင်စီကဘယ်လိုပဲညံ့ညာပေါ့နော်ဒီမှာအမေရိကန် USIP ကထုတ်ပေါ်ကြေညာတယ်မွတ်စလင်တွေကိုစစ်သားအဖြစ်စုဆောင်းတာစစ်ကောင်စီပါပေါ့နော် AA မဟုတ်ပါဘူးဆိုတော့သူတို့ကကိုယ်တိုင်ကတိလဲတိတယ်ထုတ်လဲထုတ်ပြန်ထားတယ်ပေါ့နော်ဒါကတော့ဝန်တဆယ်ဖြစ်ပါတယ်နော်ဘာလို့ဆိုတော့ဒီဘောမရက်ကွက်ဖက်မှာကတော့ဒီ AA ကလောက်တာဆိုမှသူကပြောနေတာပေါ့နော်တကယ်တော့လက်တည်တည်ခံကစစ်ကောင်စီဖြစ်နေပါတယ်နော်ဟုတ်ကဲ့ကျွန်တော်နောက်ထပ်ပါနော်ဒီမှာဒီ senior junior နိုင်ငံရေးမလေးမစားကိစ္စများဆိုတဲ့သတင်းလေးတစ်ချက်လောက်နောက်ထောင်ကြည့်လိုက်အောင်နော်ဘုဘကျော်ကြီးအငိမ့်စားလဲဆဲဝင်းကြီးဦးမြင့်လိုင်း DSA စက်ဖုံကိုဖန်ဆီးလိုက်တဲ့အပေါ်မှာဝေဘန်တန်တချို့ရှိနေပါတယ်ရှင်တချို့ကအာနာအတွက် senior တွေဘုံမထောက်ထားတော့တာလားဆိုတာတွေလည်းပါပါတယ်ဟုတ်ကဲ့သူလည်းတက်ရှင်ပေါ့နော်တယောက်ပါ DSA ထဲမှာပထမဆုံးတက်ချုပ်ဖြစ်လာလို့လည်းဖြစ်ပါတယ် DSA ဘုလားအမတ်စင်တက်ကဒုဗိုလ်ချုပ်ဦးကြီးမှာမေးတာတက်မတော်မှာဒုချုပ်အနေနဲ့ဒါနေရာရသွားခဲ့တာပါတက်ချုပ်ဗိုလ်ချုပ်ဦးကြီးမေးရမှာ
အာနာဆရာကလည်းဖြုတ်ထုတ်သက်စလုပ်ပါတယ်ဖြုတ်ထုတ်သက်နော်ရေကျော်ဘိုးချုပ်ကျော်ပြူလပခအတိုင်းဘိုးချုပ်တင်ွေတို့အတုပ်ကိုစူပါပက်စတန်ပါပိတ်စနဲ့အမှုတွဲပြီးအေးယူလိုက်တာပါโอเคအကြောင်းကအရင်တက်ချက်အာရှင်ဆိုရတာပဲเนาะဆိုတော့သူ့အနာမတီးနိုင်မှာဆိုတာကြောင့်လို့သိရှိရပါတယ်ရှင်အခုဦးမြင့်နိုင်ကိုဖမ်းတာဗာဆန်းလို့လေအငိမ့်သားစီနီယာတွေကလက်ရှိတက်ချက်ရဲ့လုပ်ရည်ကံရည်ကိုဝေဖန်နေကြတာကြားပါပြီနိုင်နိုင်နည်းနည်းမဆောင်ရက်နိုင်မှာပဲနိုင်ငံတော်အာဏာကိုလွတ်ယူတယ်ဆိုတဲ့သဘောတွေပြောကြပါတယ်ဒါပေါ်ကြတော့အပရိပုံမှန်နဲ့ထပ်ဖန်းတယ်ဒါပါပဲရှင်ဘုချုပ်ကြီးတွေကအေးအေးယူမခံရနိုင်အထိသူတော်စီကြီးတွေပြစ်ပြီးအေးယူခံရပြီဆိုရင်ညနေဖို့အခွာခံရပြီဘဝအစဉ်မှန်တပိုးကြီးတွေဆိုတဲ့ဘူးရင်းပုံကိုထုတ်ပြခံရတာပါပဲရှင်ကဲနော်ဒီအစီအရေကပူဆိုးပါသေးတယ်အာနာလက်လို့ရတဲ့စီနီယာတွေဆိုတော်ယုံဂျူနီယာကမလေးစားကြတော့ပါဘူးရှင်နှစ်ဖက်စင်ကွာတဲ့ဦးမြင့်နိုင်ကိုဖမ်းတာမပြောနဲ့ဆလေးဖက်စင်ကွာတဲ့ဦးဝင်းထိန်ဒီအစီအမက်စင်ငါလိုလူကိုယ်တော်ချုပ်နှောင်ထားသေးတာပဲမဟုတ်ပါလားရှင်ကဲနော်ဒါတော့မအလာရဲ့လုပ်ရည်ဒီပေါ်လာပြီပေါ့နော်ဖြည်းဖြည်းနဲ့သူ့ကိုဆန့်ကျင်တဲ့လူဆိုရင်ဘာလို့မဆိုဖြုတ်ထုတ်တတ်ပါတော့အဲ့ဒီနီးလန်းနဲ့သူကလုံနေတာဖြစ်ပါတော့အခုလည်းအကွဲပြေးတွေစပြီးကြားနေရပါတယ်နော်ဟုတ်ပြီနောက်ဆုံးမှာတော့ကျွန်တော်တို့တကယ်ပါတော့ကျွန်တော်စိတ်ပန်းစိတ်တွေညစ်နေတဲ့လူတွေအတွက်ပါတော့ဥစိတ်တွေပြီးတစ်ချက်တော့ကြည့်ကြည့်အောင်နော်ကဲဥစိတ်တွေရဲ့ဗီဒီယိုတွေကသူ့ page မှာတွားရောက်ကြည့်ရှုနိုင်ပါတယ်နော်YouTube channel မှာလည်းတွားရောက်ကြည့်ရှုနိုင်ပါတယ်။ဒါလေးကတော့ကျွန်တော်ကအတူလေးပေါ့နော်။သဘောကျလို့တင်ပြလိုက်ဖြစ်ပါတယ်။ဟုတ်တယ်ဆိုတာဒီမပြောပါနဲ့ကွာ။ဘယ်မှမှမဖြစ်ပါဘူးကွာ။ဟိုဆံဝင်ထဲမှာတားကြီးတော့ခေါ်နေတယ်မိမရဲ့။ဘာမှပြင်။ဒါလေး။我沒有聽到你沒叫我來過啊沒有沒有沒有那叫我吧沒有沒有叫我吧什麼你來了幾個嗎喂喂他是要我沒來的謝謝叫叫你你來了哦小文我報水騙了騙的家人騙的叫嗎你是ตรงนี้เนี่ยเราอยู่อ่ะเฉยๆโหเจอรู้ซื้ออยู่มาเราปิดซื้อด้วยแล้วก็ซ้อมไปแล้วตุยโจเลยไม่ต้องตุยโจเลยจีนน่ะตุยโจโอเคโอเคตุยโจจีนเนี่ยอภิโหตุยบ่าตลอดต้งเลยตลอดต้งเลยสรุปแล้วเราเนี่ยเราอี้บ่อซีเลยเนาะยินไปได้เลยใช่มั้ยครับตู้มาจอกกันได้สิเสียยาได้ๆอ่ะอ่ะเราจะซีลงเลยเนาะเนาะครับเนาะเสร็จแล้วยาเล่นหมดแล้วเนาะဟုတ်ကဲ့ဘာလဲသူရတော့တော့ငိုစီးလားဆရာငိုစီးအိမ်မှာကုန်သွားတယ်ဆရာတော်သေးတော့ပေါ့ကျွန်တော်ထဲလို့ကြော်ယူလာအဲ့တော့ကျွန်တော်စီးစာရေးပေးမယ်เนาะကျန်တဲ့စီးလေးကိုเนาะဆရာပြန်ပေးလိုက်ခဲ့လဲဟုတ်ကဲ့ဆရာเนาะကျန်တာဟုတ်တော့တိုက်ခိုင်းသွားတယ်ဟုတ်ကဲ့ပြီစိတ်ရတော့စီးစာတွေပဲဥစ္စာပြင်ပေးတော့ဝယ်ပေးလိုက်เนาะစီးရပါတိကျတိကျလုပ်ခဲ့ပြီဒီလားအသက်ဘယ်လောက်လဲ50တက်ပါစေ50လေးဟုတ်ကဲ့ဆရာနာမည်ဘယ်လိုပေါ့ကျူကျူလာပါဆရာဟာကျူကျူလာစာရဆရာจูจูล่ะဆေးရှော့မကုန်မင်းနဲ့ပဲဟုတ်ပြီဟုတ်တယ်သူတို့ကကြာသူကငငယ်လေးတွေချူကြတယ်ချူကြတော့လေဟိုဘေးရင်ရေရာနဲ့လေအဲ့ဒီဟိုနာမည်ကိုပြောင်းလိုက်ပေးတယ်လားအဲ့ဒါကိုပြောင်းပေးတာပါဆရာရဲ့ဟုတ်ပြီငငယ်နာမည်လို့လည်းဆင်းလာပြီပဲလူငယ်လေးဆယ်ပြီးတော့ပြောင်းပေးတာကနာမလုံးနဲ့အဲ့နာမည်နဲ့ဆိုရင်ဟုတ်ပြီဟုတ်ကဲ့ပါဆရာပေးတယ်ရတယ်တော့မလုံးတွေကပေးတော့မသိပါနဲ့ဆရာတော်တော်ပြီးတော့မမိပါဘူးเนาะရဆင်းပြောင်းလုပ်ပြီပဲဟုတ်ကဲ့ဟုတ်ကဲ့ပါဆရာနေမလားဟိုတော့မလို့ပြောတာရောက်ဖို့မင်းရင်တော့ဥပ္ပစီရနော်တီရှာကြည့်ရင်ဒွေးနဲ့တူတယ်နော်သူ့ရုပ်ကလည်းဒွေးရဲ့မျက်နှာပေါက်နဲ့တူတယ်နော်မျက်နှာလည်းလုံးဝမပြုံးဘူးနော်အေးစီပဲအေးဒီလိုပါဒါပဲသူ့ဘာလဲကဲနေမယ်လားယောကဲငဲနာမယ်လေးနဲ့ကျေတော့ဘာလဲဘာလို့လဲငဲနာမယ်ဟောတက်ခိုင်ပါဆရာဘာဖြစ်လဲတက်ခိုင်တက်ခိုင်တက်ခိုင်ပါပါ
ကဲဒါလည်းကတော့ဥစိတ်တည်နေဥပေါ့စီတွေရဲ့ဗီဒီယိုလေးပဲဖြစ်ပါရဲ့နော်အဲ့တော့နာမည်နေပေါ့နော်ဆရာဝန်နေလာလို့ CDM ဆရာဝန်နေလာလို့နာမည်နေပြောရင်လည်းသတိထားကြပါနော်ခုနာမည်နေဖြစ်ရင်လည်းဒီနာမည်နဲ့သွားတူတယ်ဆိုလည်းပြောင်းထားကြပါနော်အချက်ပြည့်နေဗီဒီယိုလေးကဒီလောက်ပါပဲနော်အစားဆုံးချစ်ပေးတာထူးပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်ဗီဒီယိုတစ်ပုဒ်နဲ့ပြန်ကြည့်ကြမယ်နော်